ထိုင်ရိုးရဲ့ဆရာချင်းမာစတာကြောင့်စိုက်ပျော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချောစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော် White Heart ဒီရုပ်ရှင်ထဲမှာပါဝင်တရုပ်ဆောင်တို့ထုတ်လုပ်သူအဖြစ်လဲပါဝင်ထားပြီးသူမရဲ့ဖန်တီးမှုတွေအတွက်လဲဂုဏ်ယူနေတာဖြစ်ပါတယ်ဒီရုပ်ရှင်ဇက်လန်ဟာ Naomi Edelman ရဲ့ဂျူးလူမျိုး Orthodox အတိုင်းဝိုင်းကအမျိုးသမီးနှစ်ဦးရဲ့တာမစ်ခံရတဲ့အချစ်ဇလန်းကိုဗဟုပြုရေးသားထားတဲ့ဝတ္ထုကိုပြန်လည်ရိုက်ကူးထားတာလည်းဖြစ်ပါတယ် Very proud it was 3.5 years ago that I read the book အလုံးကုန်ယူစရာပါလုံခဲ့တဲ့3နှစ်လောက်က Naomi Edelman ရဲ့ Dystopian လို့ခေါ်တဲ့ဝတ္ထုကိုဖတ်ခဲ့ရပြီး Sebastian Elio ကဒီဝတ္ထုကို writer အဖြစ်ရိုက်ကူးချင်ခဲ့တယ်နောက်တော့ Rachel Adrian နဲ့ Alessandro တို့လည်းပါဝင်လာခဲ့တယ်လို့အလုပ်ကိုချင်းမြတ်လို့ကြားသူတွေဆိုမိပြီးကလေးထဲစီမိခဲ့ကြတာပါလူတိုင်းဒီဆက်လန်ကိုတိုက်နေတက်ခဲ့ကြတယ်လို့ဒါကလန်ဒန်မြောက်ပိုင်းကဂျူးလူမျိုးတွေနေထိုင်တဲ့ပေးငယ်တဲ့ Orthodox အတိုင်းဝိုင်းအကြောင်းအသေးစိတ်ရေးသားထားတာဖြစ်ပါတယ် White Heart ဖင်ပွန်းဖြစ်သူ Daniel Craig နဲ့အတူရင်သွေးလည်ထားရပြီးဖြစ်ကြောင်းလဲကြေညာခဲ့တာပါမကြခင်မိခင်ဖြစ်တော့မဲ့ White နဲ့ Matt Adam ကတော့မကြသေးခင်ကမှတားယောက်ကြလေးတူမွေးဖွားခဲ့တဲ့ပူပူနွေးနွေးမိခင်တူဖြစ်ပြီး White ကဒီရုပ်ရှင်ထဲကအကြောင်းအရာတချို့ကိုဒီမောပြောဆိုခဲ့ပါတယ်။ Lily Yu ကတော့အမျိုးသမီးနှစ်ဦးကြားကချစ်ချင်းအပေါ်စိတ်ဝင်စားနေခဲ့တယ်လို့ဆိုပါတယ်။ Disobedient စကားကိုတော့ April 29ရက်နေ့မှာရုံတင်ပြတတ်မှာပဲဖြစ်ပါတယ်။